မင်္ဂလာပါမမိတ်ဆွေများဒီနေ့မှာအဋ္ဌံကျင့်စဉ်မဝင်ဘူးသေးတဲ့သူတွေအတွက်တတိပြုနိုင်မှုအချက်တွေအကြောင်းကိုမျှဝေပေးခြင်းပါတယ်အဋ္ဌံသူမဟုတ်အကျင့်စခန်းတစ်ခုခုမဝင်ဘူးသေးတဲ့လောကီပညာနဲ့စိတ်ဝင်စားတဲ့လူငယ်များအတွက်ရည်ရွယ်ပါတယ်အဋ္ဌံဆိုတာဘာပါလဲအဋ္ဌံဆိုတာအဋ္ဌာနာကနေစဉ်သက်လာတဲ့မွေးစားစကားလုံးဖြစ်ပါတယ်အဋ္ဌပေကတော့နံပါတ်1အာယုံပြုမှုတစ်ခုကိုခိုင်မာစွာတည်၍ထားခြင်းစိတ်ကိုခိုင်မာစွာတည်ထားခြင်းနံပါတ်2စောက်တည်ခြင်းနံပါတ်3မှတ်ယူခြင်းလို့မှတ်ယူနိုင်ပါတယ်အဋ္ဌံတစ်ခုကိုမဝင်မီမှာထားတဲ့စိတ်ထားများပြုပြင်သင့်တဲ့ကြိုတင်ပြင်ဆင်ထားရမယ့်အရာတွေဖြစ်တဲ့ရုပ်ပိုင်းစိတ်ပိုင်းအမှုကျင့်ပိုင်းဆိုင်ရာတွေကိုကဏ္ဍဦးမှတ်ထားပြီးလိုက်နာဆောင်ရွက်ဖို့တိုက်တွန်းလိုပါတယ်မေတ္တာသုတ်တော်မှာဘုရားရှင်ဟောပြောဆုံးမထားတဲ့အချက်15ချက်ကိုပရမအုဆုံးပေါ်ပြလိုပါတယ်နံပါတ်1ကိုယ်နှင့်အသက်တို့ကိုမငဲ့ကွက်မညာတာကျင့်နိုင်စွမ်းနိုင်ရာဤနံပါတ်2ကိုယ်နှုတ်နှစ်ပါးယူသားဖြောင့်မတ်ရာဤနံပါတ်3စိတ်တဘောထားကောင်းစွာဖြောင့်မတ်ရာဤနံပါတ်4စူဆုံးမလွယ်ရာဤနံပါတ်5နူးညံ့သိမ်မွေ့ရာဤနံပါတ်6သူတစ်ပါးပေါ်တောင်လွှားသောမာမာနမရှိရာဤနံပါတ်9ရောက်ရဲလွယ်ရာဤနံပါတ်8မွေးမြူလွယ်ရာဤနံပါတ်9နဲပါသောအမှုကိစ္စရှိရာဤနံပါတ်10ပေါ်ပါသောအသက်မွေးရှင်ရှိရာဤနံပါတ်17ငြိမ်သက်သောအိန္ဒြေရှိရာဤနံပါတ်17အရာရာ၌ခွဲချမ်းစိတ်ဖြာရဲရင်သောဉာဏ်ပညာရှိရာဤနံပါတ်7ကိုယ်နှုတ်နှလုံးသုံးပါးလုံးရုပ်ရင်ကြံတမ်းမှုမရှိရာနံပါတ်14ဒါယကာတို့၌တွေ့တာမှတ်မောမှုမရှိရာနံပါတ်15ပညာရှိတို့ကဲ့ရဲ့ရှုပ်ချအပ်သောတစုံတစ်ခုသောမကောင်းမှုကိုအနှဲငယ်များသောလည်းမပြုမလုပ်ရာအမတ်စဉ်1ကနေ15အထိအချက်များကိုကဏ္ဍဦးကလေးကစူးစမ်းကြင်ကြံထားမယ်ဆိုရင်တကယ်အကျင့်စခန်းကြီးတွေဝင်တဲ့အခါမှာအများကြီးအကျိုးပြုတာကိုမိတ်ဆွေများကိုယ်တိုင်လက်တွေ့ဒိဋ္ဌတွေးကြုံခံစားရပါလိမ့်မယ်။နံပါတ်14ကတော့ဒါယကာဆိုတဲ့အသုံးနေရာမှာငဲ့ကွက်ရမယ့်ပုဂ္ဂိုလ်တ attva အဖြစ်မှတ်ယူကြည့်ပါ။တစုံတဦးကိုငဲ့ကွက်နေရခြင်းတွေ့တာနေခြင်းစတဲ့အနောင်ဘက်တန်ရောစဉ်မပြတ်တဲ့အခါမှာအဋ္ဌံပြတ်ခြင်းအဋ္ဌံကိုဖြတ်လိုက်ရခြင်းထပ်မံကျင့်ကြံရမယ့်ကိစ္စတွေကိုဆက်လက်မလုပ်ဆောင်နိုင်ခြင်းတို့ဖြစ်စေပါလိမ့်မယ်။အကျင့်စခန်းအဋ္ဌံဝင်တဲ့သူများဟာကြွားဝလိုခြင်းမိမိကိုအထင်ကြီးစေလိုခြင်းရှင်ပြိုင်လိုခြင်းအမျိုးမျိုးသောလိုခြင်းတောင်းတမှုများရှိနေပြီးတော့လောဘထူပြောခြင်းဆန္ဒစောခြင်းဒီးခံနိုင်မှုမရှိခြင်းယုံမားလွန်ခြင်းတယူတန်ကောင်းမှခြင်းမာနထားခြင်းတို့မရှိအောင်နှဲပါအောင်ကြိုးစားပါဒီအချက်15ချက်အပြင်အဋ္ဌံနဲ့အကျင့်စခန်းဝင်လိုတဲ့သူဟာကိုဤကြမ်းမှခြင်းစိတ်ဤခိုင်မှခြင်းရှိရမယ်စတင်ကျင့်ကြံအားထုတ်မဲ့နူးနယ်တဲ့သူများအနေနဲ့တင် जा ပြသလမ်းညွန်ပေးမဲ့အနီးကပ်စရာရှိသင့်ပါတယ်။အနီးကပ်စရာမရှိဘူးဆိုရင်လမ်းညွန်ပြသပေးမဲ့လူပုဂ္ဂိုလ်သို့မဟုတ်ယဟန်ပုဂ္ဂိုလ်ပညာရှင်စသဖြင့်တဦးဦးစီမှာနီးခံသင့်ပါတယ်။ကောင်းလို့ရရာကျင့်စဉ်များကိုဥတီရမဲ့လှုပ်ဆောင်မဲ့အစားလမ်းစဉ်စနစ်တကျရှိပြီးရလက်ကောင်းတဲ့ပေါင်းမြောက်အောင်မြင်ခြင်းတာရကရှိပြီးတဲ့ကျင့်စဉ်တွေကိုစီစစ်ရွေးချယ်တတ်ရမယ်။ရှာဖွေရမယ်။အားထုတ်ရမယ့်အဋ္ဌဌာန်နဲ့ကျင့်စဉ်အသီးသီးရဲ့ရည်ရွယ်ချက်နဲ့ရရှိနိုင်မယ့်အကျိုးကျေးဇူးတို့ကိုရှင်းရှင်းလင်းလင်းနားလည်သဘောပေါက်ပြီးဖြစ်ရမယ်။ကျင့်စဉ်အလိုက်ပြုလုပ်လိုက်နာရမယ့်လုပ်ငန်းစဉ်နဲ့လိုအပ်တာများကိုလည်းသိရှိနားလည်ပြင်ဆင်ထားရမယ်။ဥပန်ကြောင်းကြစရာကိစ္စများမရှိစေဖို့အတွက်လည်းကြိုတင်စီမံပြင်ဆင်ရမယ်။နောက်ဆန်တင်ရမယ့်အရေးကိစ္စတွေမရှိစေဖို့အတွက်လည်းကြိုတင်စီမံပြင်ဆင်ရမယ်။မှတ်လုံများသောသို့မဟုတ်တာတကကင်းသောအပြောအဟောများကိုအထူးသတိပြုရမယ်။ကျင့်စဉ်တစ်ခုကိုမစတင်မီမှာဖြစ်နိုင်ဤမဖြစ်နိုင်ဤတန်လျာထားပြီးစိတ်စိတ်ဆက်ဆက်စီစစ်သုံးသပ်ပါစတင်လောက်ကင်ပြီးဆိုတာနဲ့မိမိရဲ့စိတ်မှာတန်လျာများခြင်းတဒါအားယော့နေလာခြင်းတွေဝင်ရောက်မလာစေဖို့ဂရုပြုပါထို့နည်းတူစွာပဲအချိန်လုံးနောင်တမပြစ်စေဖို့အတွက်နှစ်ချီကာလရှိအဋ္ဌံကျင့်စဉ်တွေကိုမစတင်မီကပဲတေချာသုံးသပ်ပြီးမှဆက်လက်လှုပ်ဆောင်ပါအဋ္ဌံကျင့်စဉ်တစ်ခုပြီးတိုင်းအဲ့ဒီကာလတစ်လျှောက်မှာတွေးမြင်ခံစားရတာဒီထူးခြားဖြစ်စဉ်များကိုလည်းဗက်လိုက်မှုကင်ကင်းနဲ့ရေးသားမှတ်တမ်းတင်ဖို့အကြံပြုလိုပါတယ်။အဲ့ဒီအတွေ့အကြုံတွေကိုဗက်လိုက်မှုကင်ကင်းနဲ့ဝေဖန်သုံးသပ်ပါ။မမျော်မှန်းထားတဲ့အရာတွေအချိန်မရွေးဖြစ်လာနိုင်သလိုမျော်မှန်းထားတာတွေလည်းဖြစ်မလာဘဲရှိတတ်တာကိုလည်းသိရှိနားလည်ထားရမယ်။အများနဲ့အတူဆောင်ရွက်ရမယ့်ကျင့်စဉ်တွေအဋ္ဌံစခန်းတွေမှာလိုက်နာရမယ့်စည်းကမ်းတွေနဲ့ကျင့်ဝတ်တွေကိုခန္ဒီပါရမီဖြည့်ပြီးဆောင်ရွက်တတ်ရမယ်။နောက်တစ်ချက်ကတော့အဋ္ဌံနဲ့တောင်းစုပြည့်လိုခြင်းပဲဖြစ်ပါတယ်။အကျင့်စခန်းနဲ့အဋ္ဌံဝင်နေချိန်မှာအလိုရှိတဲ့တောင်းစုကိုနှစ်ခုသုံးခုတပြိုင်တည်းလောဘတကြီးပြည့်လိုခြင်းဟိုဟာလဲရချင်းဒီဟာလဲပြည့်ချင်တဲ့အာယုံများပြီးတော့ဝေခွဲဆုံးဖြတ်နိုင်မှုမရှိခြင်းတစ်ခုမပြည့်မီ
Now Sanda did Kumajakana Pianchin, Sadi Dugule, Shang Sha Yabame. Madura Sandamia Alombo Ayon Tarchin Te, the cook dead though a pitching zone Sandago, suicide Tarchin Gabe, Bumu a Joshi Balime. Lunga Lu Yuya the Bawa, Mimi a Lu, she dead, down down needed, Sudi Pitchin at Doja, Gata Manda Yuchin, Gono Bwaba D. Sachin, Kamatan Ato Chin, a daytime winjin, Sadi Dugu, Yulolit Shiago, two yam yabai. Bagada Yuin, Bayame, Balu Joe Chime. Baditanwin, Basu Yame, Balumu down in Pire, Sadet Popia Chadigo, Pammy Dudai, Jabu Dudai, Suit down Pia, Dayton Wime, a Dayton Aoin, down the soup Pime, Sure, Mulin Chep Munet, Low Sound Chingo, Marelule, Masuda Babu. The Choga, Mimido, a low sanari, a mian Pile Mesure, Yongji Mulin Chadinet, Goji John Nadi, Mini Nam Nadi, Sadet Donze, Conamina Miago, Gozajin, Toyago, Jadago, Jabi Peter, Wizido Gide. Namaji, Tashi, Bodo, Waza, Miazima, Kulon Chine, Uzo Chine Pugin, Pedin Yadaya, Sound Lepwe, In I, Logi, Waza, Mia, Nidigo, Thong Pugin, Sather Pit, a Mumudo, Chelan, Nidigo, Chin Thong Low Sound Jali Shibare. A daytime on in suit down P. Melu, Yongji, Mion Lin Chingale, Miakan Yongji Mut the Bomu Pibare. Dilo Mayu Yongji Chin Mute, Mimi winning that a daytime a chinsa canha, Mimi a Luci that suit down P. Bu, Argon at a top band to cook Pileme. A queen lamia, yazi, lake melube, can you young jibo, a champulubai. Sana shirago, piwazibo to a queen lanigo, sauti ya uchina, that sign at Kaisarigo, let to account a poor ube, lubare. A be usure, loga the bawa ya, the cook bima, the cook yawalime. Yalure a yane, be sate a yaha, miaji shibu lubare. Piachina suit down, a low shida sandan and ye, titan at chinchan arto mumu, lo yabame. Lo chena sanda, a man again shida so ye. Yalure suit her, Pumu talone, Arto Mumune, Pisabu Luare. Downless suga, think the thong. When a day tanga susu bound thong yet. The yago at hang on over the thong bet sura muero along my pibab. Mimi when a day tanga chinsendo, all means what pisong doa di die. Downless sumia, pimala di, yamla di busuile, chinsin poma, Nagoshida, ratiari, yo yo, jasin mum pisi wood to an air. Lanyon do see other mari pomale, than the yam yajin. Pitting weep and chinny, my pizzy book, the deep puyame. Dilo chinny muma, di chadigo, since I thought that themare. Namadicha. Lo chena sooner, choose our atomu. A day turn at chinsin sakando, tintin, myadadi, my myadadigo, don't daba. Namanicha. Kemuji sebago, pima me di mya, she care budala. She care the la, yanle sinza pishaba. Pima julo me di mya, she le, won't chat down mama. A queen ye yayin, Luku and Toya be one chat down mama. Namat don't check. A day turn at a chinsa can call out a shallow, ayum yajin. Nazin, but an up you yam, milyojin, the la chu pouchin. A chin yon nechin, shimashi, don't daba. Namat lechagaro. A day turn at chinsingo, you pyoto say ne, chin chan chin, shimashigo, don't daba. Dajao, Mimi chin chan ida a to mumiaha, loba the coo, a low son at kugo, a chee cane di dao, bar me meow de a chin. Kudu kamakata, pieta a chin piao, juza tenalu, a chan pulubari.